Oi! Now take that, yo. The kill finish, Abba. Now take that, Faru Baba. What the fuck? Faru Baba. ကျွန်တော်မဖောက်ပြပေးခင်မှာကျွန်တော်နဲ့တခု brother တို့အတီးပေးချင်တာတော့ဒီ UC 3000ကဒါကျွန်တော် Godzilla ထွက်ချင်းနေမှာပဲပေါ့နော်ကျွန်တော်အနေနဲ့ brother တို့ဖောက်ပြမယ်ဆိုပြီးထည့်ထားတဲ့ UC 3000ကကျွန်တော်ဒီကောင်လေးပဲဖောက်ပြလိုက်တော့ပဲပေါ့နော်ကျွန်တော်ကြောင့်မဟုတ်ပါဘူးမင်းဒီချိန်မှာတော့ UC ထည့်ပြီးတော့မင်းဖောက်နိုင်သေးလားဆိုပြီးတော့ comment မှာ why say မှာဆိုလို့ပါကျွန်တော်ဒီ X ကိုကျွန်တော်ဖောက်မယ်ဆိုပြီးတော့ UC ကြိုပြီးတော့စုထားတာလဲတော်များများသိပါတယ်ကဲအခုလက်ရှိ UC 3000ပတ်ဝန်းကျင်နဲ့ဖောက်ပြပေးမယ့်အရာကတော့ဒါကျွန်တော်အသစ်ထွက်ရှိလာတဲ့ Anukhara X ပဲဖြစ်ပါတယ်ဒီ Anukhara X မှာဘာတွေပါဝင်လာလဲဆိုရင်ဒါကျွန်တော်လူတိုင်းကြိုက်တဲ့ Faro X Faro မှပြန်ပါလာတဲ့ဘတ်ပတ်တွေထဲမှာဆိုလုံးဝကျွန်တော်အကြိုက်ဆုံး quality အဆန်ဆုံး Faro ဘတ်ပတ်ပေါ့နော်ဒါကျွန်တော်အသစ်ထွက်ရှိလာတဲ့ share မိုက်တဲ့ UMB skin ဒီ UMB skin တော်တော်လေးကိုမိုက်တယ်ပေါ့နော်ပြီးရင်တော့ဒါဟုတ်ပုတ်တဲ့ဟာ shitမပုတ်ဘူးကွာဒီကောင်ကြီးကလည်းကော်တယ်เนาะဒီကောင်လေးလည်းမိုက်တယ်โอเคကဲတော့ကျွန်တော်ကျုံလိုက်ကြရအောင် let's go ကဲပထမကျွန်တော်တို့10ချိန်သွားခင်မှာကျွန်တော် UC 20လေးနဲ့စပြီးခံစားကြည့်เนาะ let's go ပါတူတော့အစကန်ကောင်းချင်းလေးနဲ့စโอเคရွှေအောင်တုံးလေးโอเคဗျာကျွန်တော်နောက်ထပ်20လေးနဲ့ဆက်သွားမယ်Okay, say who later. Okay, yeah. Oi! Sabi. Gang on who later. Sabi. Hala. Gali le maso ya, no? Did you call? Kwe bi me tene. Kwe gang ni. Oh! Hell yeah! ခိုးချိန်ထဲနဲ့ပေါက်သွားတာ What the fuck? What the fuck?စေချိန်မြောက်ထိတော့ရွှေအောင်လေးဆိုတော့ကျွန်တော်9နဲ့80နဲ့စပ်ပြီးတော့ကျုံးမယ်เนาะကျွန်တော်9နဲ့80 let's go ဗျပထမ10ချိန်ဗျโอเคကန်ကောင်းမှုလေးတွေစပြီဗျာနောက်ထပ်9နဲ့80 let's go Oh, emote တွေရွေးကြတာဟိအောင်ရေးဆိုးဘူးဗျမိုက်တယ်နော်နောက်ထပ်9နဲ့80 Oh! ယောဒါဖာလိုခလိုက်တာကြီးမဒီရဲ့တုံးပါသေးတယ်ဒီကောင် X ကတော့ flat ကြီးပတ်ကြီးကိုချိန်တယ်လေ Oh my နောက်ထပ်10ချိန်ပါဆိုးသေးဘူးပေါ့နော်ဒါကျွန်တော်တို့နည်းနည်းလေးတော့ကဲဆက်ပြီးတော့ကျုံး let's go ဗျာ Really Nick ဟေးအောင်ကြီးခလိုက်တာကြီးထပ်ပြီးတော့ပေါက်တာနည်းနည်းလေးအချိန်100လောက်ပြီးတော့ကြိတ်အောင်ပဲထင်တယ်ဗျာဟာ what the fuckတကယ်ကိုပေးနေတာပါကွာနောက်ထပ်9နဲ့80ဗျာဒါမျိုးကတော့ဖောက်ရတာပျော်တယ်ဗျာနော်ဖာလိုဘတ်လေးပေါက်လို့ရနေပြီဆိုတော့အနေဒါနောက်တစ်ခုမှပဲဒါကျွန်တော်တို့ဂလိုက်တာကတော့3ခုလုံးရသွားအိုးမို့လို့တော့ UMB မို့လို့တော့ okay UMB ဟာကွိုင်160ပဲရတယ်ကွာအဲ့သူကြီးပြန်ပေါက်တာဒီအောင်ကွိုင်ထောင်လောက်ပေးသင့်ပါတယ်ကွာကွိုင်160 What the hell ချိန်120ပါတယ်အဲ့သူ2ချိန်ရှိပြီ Let's go Thank you Thank you ဆိုတော့နေတော့တန်ဦးရတဲ့တစ်ခါ Okay ဘတ်ပတ်တယ်ကျွန်တော်ဒီဘတ်ပတ်ထက်ဖာရိုဘတ်ပတ်ပေါက်နော်ပူပြီးပျော်ဖို့ကောင်းသွားလိမ့်ယောယေ Oh ချိန်တည်း10ချိန်မှုလို့ရ Okay နောက်ထပ်ဆက်ပြီးတော့ကျုံ Let's go guys ဖာရိုကြတော့မပေါက်ဘူးနော်ဖာရိုလေးတွေ UMB လေးတွေပေါက်တင်လာတယ်
ကယ်တမ်းကြောက်ချိန်240အဲ့သူကတကယ်လေးကိုပေးနေတာပါဗျာဟေးအောင်ကြီးပတ်ကြည့်ဦးဒီတစ်ခေါက်ဖလက်ကြီးကတကယ်ကိုကြိတ်နေတာ စရပါဗျာ တောက်လျှောက်ကိုဟမ်ရှက်ကြိတ်ချက်ပဲကြာကဲကျွန်တော်အချိန်300ပြည့်ပေါ့နော်အချိန်300ပြည့် Let's go ဖာရိုဘတ်ဘတ်လေးပေါက်တယ်ဆိုပါဒါဖာရိုဘတ်အိုးဟေးအောင်ကြီးယူရမီပါကြာတာဟာ What the fuck What the what ချိန်300ယူရမီပါရဟာဒီတတောင်းမကုန်ခင်မှာကျွန်တော်အနေနဲ့ဒီဖာရိုအိတ်စုလေးနဲ့ဒီဖာရိုဘတ်လေးပေါက်သွားရင်တော်တော်လေးမိုက်ပါပါဗျဒါပေမဲ့ကျွန်တော်တော်တော်များများတော့ရပြီပါဘောနော်ဖာရိုအိတ်စုနဲ့ဖာရိုဘတ်ပဲမရသေးတာဖာရိုအိတ်စုနဲ့ဖာရိုဘတ်လေးရတင်ပြီနော်ရတင်ပြီနော်တကယ်လည်းရတင်နေနော် Let's go ကဲဖာရိုလေးဘယ်ကိုသွားမှလဲညီလေး Bruh. သုံးတော့လို့အကုန်သုံးရမယ်ထင်ကဲတီးကြည့်လိုက်မယ်ဗျာနော် Let's go ဖာရိုဘတ်လေးနဲ့ဖာရိုအိတ်စုလေးကတကယ်ရတင်ပြီ Nice. ဖာရိုဘတ်အဲ့သူလေးပါထပ်ပေါက်လိုက်ပါလားဟာယူခါတော့မယ်ပိတ်တယ်ယူခါတော့မယ်ကဲကျွန်တော် YouTube channel လေးနဲ့ Facebook page လေးကို follow လေး subscribe လေးမလုပ်ကြသေး follow လေး subscribe လေးလုပ်သားပေးလို့ရပါတယ်ကဲဆက်ပြီးတော့ကျွန်တော်ဆက်ပြီးတော့တီးလိုက်ကြမယ်နော်ကဲကျွန်တော်ချိန်350ဗျOkay, let's go ဗျာ Rider ပြန်ကြတယ်ကြောင်လေးပြန်ကြတယ် file လေးရောနည်းနည်းပဲရတယ်ဆိုတော့မစိုးဘူးကဲတော့ကျွန်တော်ဆက်ပြီးတော့ဒီးမယ်6တော့ skip ပေးမယ် Bruh. နောက်တစ်ချိန် skip ကြည့် Bruh. ကဲနောက်ထပ်တစ်ချိန်အားမကြိတ်ကြရပါပဲ point 200တဲ့ Android ကုန်ကြီးနဲ့ okay ဗျာ10ချိန်ပြည့်သွားလို့ okay ပါမစိုးဒီလောက်ကတော့တော်တော်အချိန်ကြီးကောင်းနေ granite ပြန်ပေါက်တယ် okay ကဲနောက်ထပ်ကျွန်တော်600ကျွန်တော်နောက်ထပ်600ထပ်ပြီးသွားလိုက်မယ်အမဂလိုက်တာလေးဖိုင်လေးရမစိုးဘူးရဒါလေးကလေတော်တော်လေးကိုတန်တယ်ပေါ့နော်ကဲကျွန်တော်နောက်ထပ်10ချိန်ထပ်သွားမယ်နော် let's go okay ဟာချလောတော့တန်းတော်တွေပါတော့ယူစီကတော့3000ကျော်ပဲကျန်တော့တယ်ကျွန်တော်အနေနဲ့အချိန်900လောက်ဖြစ်သွားမယ်ပေါ့နော်အချိန်900မှာ Faro Ace ပေါက်နိုင်မလားမပေါက်နိုင်ဘူးလားဆိုတော့ကန်ပေါ့ဗျာနော်ကဲကြည့်မယ်ဗျာ let's go ဗျာနောက်ထပ်10ချိန်ဗျစီဒီဝါနောက်ထပ်10ချိန်
ဖာရိုအေးဆိုတာမပေါက်ရင်လည်းဒဲလို့တော့ရတယ်ပြဿနာတော့မရှိဟုတ်ပြီကဲနောက်ထပ်10ချိန်ပေါက်ကဲကျွန်တော်တို့အချိန်490 let's goချိန်900ဖာရိုဘဘကြီးကပြန်ပေါက်တယ်ငါလိုကိုကွာပြန်လဲပေါ့ကွာ36ပိုင်ပဲရတယ်မရိုင်းလိုက်တာကွာအဲ့လိုကြီးကြတော့လေဘဘကြီးကနှစ်ခါတော့ပေါက်တယ်ကဲကျွန်တော်ဒါနောက်ဆုံးချိန်ပေါ့နော်ဖာရိုဘဘအကုန်လုံးပြီးတော့ဘာတွေရလဲဆိုတာတူတူကြည့်မယ်ပေါ့နော်ဟောရောက်ဂလိုက်ဒါကြီးပြန်ပေါက်တယ်ရောက်ပြီကွိုင်4ရတယ်ဗျာမိုင်ဂလိုက်ဒါကြီးပြန်ပေါက်တယ်โอเคပါကဲကြံနဲ့ကျွန်တော်တို့120လေးနဲ့ကျွန်တော်တို့နည်းနည်းလေးကန်လေးစမ်းကြည့်လိုက်ကြရအောင်โอเค Bruh. မရတော့မပြီးတော့ဘေးနာဟာလေးယူလိုက်အောင်ဘေးနာဟာလေးဒီယူလိုက်မယ်โอเคဗျာကဲဒါကျွန်တော်အခုလက်ရှိ UC 3000နဲ့ဖောက်ပြသွားတာဘာတွေရသွားလဲဆိုတော့သွားကြည့်မယ်ကျွန်တော်တို့ဒီ Ace ကတော့ဒါကျွန်တော်10ချိန်15ချိန်လောက်ပေါက်နေဆိုမပြောတော့ဘူးโอเคပြီးတော့ကျွန်တော်ဒီထွက်သမျှအကုန်ရတယ်ဗျာဒီထဲမှာ6စတစ်ခုကြံမယ်ဗျာ UMB လည်းရတယ်အကုန်လုံးနှီးပါရတဲ့အပြင်မှာဒါကျွန်တော်အနေနဲ့ Faro ထဲမှာဆိုရင် Faro တစ်ခုပဲမရဘူး Faro ဘက်ဘက်ရတယ် Faro Grinder ရတယ်Faro ဒါကျွန်တော်တို့လေထီးရတယ်ကျန်တဲ့ emote တွေအကုန်ရတယ်ဒီဘက် Ace မှာဆိုလဲဒီ Ace လည်းရတယ်အဲ့ဒါအပြင်မှာဒီ Ace ရဲ့လွယ်တွေလည်းရတယ် Hammer တွေလည်းရတယ် Grinder လည်းရတယ် emote တွေရောဆိုတော့အကုန်လုံးနှီးပါရလိုက်တယ်ဆိုတဲ့သဘောမျိုးပဲပေါ့နော်တန်လားပြီးရင်တော့ဒါကျွန်တော်တော့ကတော့တန်တယ် brother တို့အနေနဲ့ရောတန်တယ်လို့ထင်လားပေါ့ဗျာနော်ပြီးရင်ဒါကျွန်တော်တို့သွားပြီးတော့ဘာတွေထက်ရသေးလဲဆိုတော့ကြည့်မယ်မရီယာကတော့ဒါ35ကြောင်းဒါကျွန်တော်မှအစားရရှိပြီသားဆိုတော့သိပြီးတော့ထူးတော့ပေါ့နော်အဲ့တော့ကျွန်တော်ဘာတင်ရမလဲဆိုတော့ကျွန်တော်ခဏလေးစဉ်းစားလိုက်ပြီးရင်တင်မယ်โอเค A few moments later ကဲကျွန်တော် UC အခုလက်ရှိဒါဖောက်လိုက်တာကျွန်တော်ဒါ3000ပတ်ဝန်း3000ပေါ့နော်3000နဲ့ဆိုရင်ဒါကျွန်တော်ဘာတွေရရှိလာလဲဆိုရင်ဒါခုနကတော့ပြသွားတဲ့အတိုင်းပဲဒါကျွန်တော်အသစ်ထွက်ရှိလာတဲ့ Ace skin ရတယ်နောက်ပြီးရင်ဒါကျွန်တော်ဒါ Hammer ဒါကျွန်တော်နှလုံးရတယ်ပေါ့နော်အဲ့ဒါအပြင်ဒါဘတ်ဘတ်မှာဆိုလဲဒါကျွန်တော်တို့ Faro ဘတ်ဘတ်နဲ့ဒါကျွန်တော်တို့ဒီဟိုပုတ်တဲ့ဘတ်ဘတ်ကြီးပေါ့နော်ပြီးရင်တော့ဒါကျွန်တော်လေဒီလေးတွေရတယ် Glider ဆိုလဲ3ခုလုံးရတဲ့အပြင်ဒါကျွန်တော်တို့အသစ်ထွက်ရှိလာတယ်ဒါကျွန်တော်တို့ UMB skin ဒီ UMB skin လည်းရတယ်ပေါ့နော်အဲ့ဒါအပြင်မှာဒါကျွန်တော်နေ Melly Weapon ထဲမှာဆိုရင်လဲဒါတော်လေးကိုရလိုက်တယ်ပဲပြောရမှာပေါ့ဗျာနော်ဆိုတော့မစိုးဘူးအဲ့တော့ကျွန်တော်စဉ်းစားပြီးဆုံးဖြတ်လိုက်တဲ့အရာတစ်ခုကတော့ဒါကျွန်တော်အနေနဲ့အသစ်ထွက်ရှိလာတဲ့ Ace skin တွေကိုပဲတင်တော့မယ် Faro Ace လေးကိုတော့ဒါကျွန်တော်အနေနဲ့နည်းနည်းလေးထားလိုက်တော့မယ်ကျွန်တော် step ဖောက်ပြမှာပဲ Faro Ace လေးဆက်တင်ပေါ့နော်ကဲတော့ကျွန်တော်တို့ကွိုင်ကဘယ်လောက်လို့လဲဆိုတော့ကျွန်တော်တို့တွားပြီးတော့ကြည့်လိုက်တော့ကျွန်တော်တို့ဒါ level ဒါပေါ့နော်ကျွန်တော်တို့ဒါ level တွားပြီးတော့ကြည့်မယ်ပေါ့နော် level တွားပြီးတော့ကြည့်မယ်ဆိုတော့ဒါကျွန်တော်တို့ဒီ game message တွေပဲအခုလက်ရှိရအောင်ပါပေါ့နော် game message တွေပဲရအောင်ပါ game message တွေပဲရအောင်ပါဆိုတော့ဒါကျွန်တော် game message ထိဆိုရင်ကျွန်တော်အနေနဲ့ဘယ်လောက်လို့လဲဆိုတော့ကွိုင်ကဒီမှာတင်ကျွန်တော်390 490ဆိုတော့ကျွန်တော်မှာ320 302တုံးရှိတယ်ဆိုတော့ကျွန်တော်အနေနဲ့ဒါ490ဆိုတော့490ဆိုတော့ fine နော်တင်ချာလေးနည်းနည်းလေးလုံးလုံးမှရအောင်ဒီချိန်မှာ490အနှုတ်ကျွန်တော်တို့300နှစ်ဆိုတော့ဒါကျွန်တော် One eternity later 188တုံးဝယ်ရမယ်ပေါ့နော်အဲ့တော့ဝယ်လိုက်မယ်ဗျာ let's go ကဲ let's go သွားပြီးတော့တင်မယ်ပေါ့နော်ကျွန်တော်တို့188တုံးဝယ်ရမယ်ပေါ့နော် okay 188တုံးဝယ်ရပါမယ်188တုံးကဲဝယ်လိုက်ပြီဗျာ let's go နောက်ပြီးရင်ကျွန်တော်မဒီရဲ့တုံးလိုသေးတယ်ပေါ့နော်အဲ့ဒါလေးပါဝယ်လိုက်မယ် okay ဗျာဒါလည်းစော်သေးရတော့မစိုးဘူးဗျ
ကဲအဲ့တော့ကျွန်တော်သွားပြီးတော့ X လေးကို level တင်လိုက်ကြအောင်ဗျာ let's go ပါ X sorry မှားသွားလို့ဒီထဲကနေတက်နေတာပေါ့နော် X လေးကို level တင်လိုက်မယ် Faro X ကိုမကြိုက်ဘူးလားမတင်ဘူးလားမင်းတော့ကြိုက်တယ်ဒါပေမဲ့သူ့ရဲ့ advance form ကဒီလောက်ပဲရှိအောင်ပါပေါ့နော်နောက်ပိုင်းကျမှဒီအဆင့်တွေသွားရမှာဆိုတော့ကျွန်တော်အနေနဲ့ဒါတင်ရင်းတင်တော့အသစ်ထွက်တဲ့ X လေးကိုပဲကျွန်တော်အနေနဲ့ဦးစားပေးရွေးချယ်လိုက်တယ်ပေါ့ဗျာနော်ကျွန်တော်တို့အဟောင်းတွေကဘလောက်ကောင်းကောင်းအသစ်လေးကိုလက်ထိတ်ရောက်လာရင်တော့ပို့ပြီးတော့ကောင်းမယ်လို့ထင်လို့ပေါ့နော်ဆိုတော့အသစ်လေးကိုပဲရွေးချယ်လိုက်တော့မယ်ကဲတော့ကျွန်တော်တို့ level 2စမယ်ဗျာ let's go ကျုံးပြီနော်တင်ပြီဗျာ let's go okay ကျွန်တော် level 3 advance form တော်တော်လေးမိုက်တယ်ကဲကျွန်တော် level 4 game message ဟေးအောင်ကြီးနောက်ထပ်30ပဲလူတော့တယ်ဟမ် okay ကဲကျွန်တော်တွားပြီးတော့ဝစ်ကြည့်မယ်ဗျာဘဘကတော့ဒီကောင်ဖာရိုဘဘပဲဝင်မရမယ်နော်ဖာရိုဘဘပြီးရင်ကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဂန်းဖြုတ်လိုက်ရင်ဘယ်လိုဖြစ်မလဲမသိဂန်းဖြုတ်လိုက်ရင်လည်းအထာကျတယ်ဗျလုံးဝမိုက်တယ်လုံးဝမိုက်တယ်ကဲအဲ့တော့ကျွန်တော်ဘာသာမြင်တဲ့အတိုင်းပဲပေါက်သွားတဲ့အရာတွေကအများကြီးပဲဆိုတော့ဒါ UC 3000ပတ်ဝန်းကျင်နဲ့ဖောက်ပြသွားတာပဲဖြစ်ပါတယ်ကျွန်တော် YouTube channel လေးကို subscribe လေးမလုပ်ရသေးရင်လည်းကျွန်တော် YouTube channel လေးကို subscribe လေးလုပ်သွားပေးလို့ရပါတယ်ဘာသာအနေနဲ့ PUBG UC တွေ mobile ကြီးက diamond တွေလိုအပ်ခဲ့ရင်လည်းဒါကျွန်တော် live stream လွှင့်တဲ့ page တွေဖြစ်တဲ့ Flat Page ရဲ့ F4G Flat Page ရဲ့ Flat Gaming Shot Telegram group ရဲ့ Flat Gaming Shot Telegram channel အဲ့ဒီ channel တွေကနေမနေ့9နိုင်ရည7နိုင်ရောက်ထိကိုကျွန်တော်လွယ်ကူလှင်မြန်စိတ်ချမှန်စွာနဲ့လာပြီးတော့ဝယ်ယူအပ်ပေးလို့ရပါကြောင်းပြောကြားရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့ရက်လေးပိုင်ဆိုင်ပြီးတော့ကျွန်တော်စီးပွားရေးတွေလည်းဒီထက်မကတိုးတက်ကြပါစေတောင်းပေးနေနှုတ်ဆက်လိုက်ပါတယ်အားလုံးပဲတက်တာပါကြည့်ရှုပေးသွားအတွက်ကျေးဇူးအများကြီးတင်ပါတယ်ဗျာ